ဒီ channel လေးကနေအခုတခါတည်းစပေးမှာကဒွါဆန်စုကြည်ကိုနိုင်ငံရေးဆွလွင့်ရန်ပြောဆိုတဲ့တဘာဝတရားရေးသားဖုန်းကြီးနေပြည်တော်မှာစစ်ပေါ်ကြောင်များနဲ့ချင်းချင်းတွေ့ဆုံခဲ့တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒွါဆန်စုကြည်ကိုနိုင်ငံရေးဆွလွင့်ရန် NLD နိုင်ငံကဦးတည်ဦးနဲ့တွေ့ဆုံပြဆိုခဲ့တဲ့တဘာဝတရားရေးသားဖုန်းကြီးသည်နေပြည်တော်မှာစစ်ပေါ်ကြောင်များနဲ့ချင်းချင်းတွေ့ရောက်တွေ့ဆုံခဲ့ကြောင်းသိရပါတယ်။တဘာဝတရားရေးသားဖုန်းကြီး Facebook လူမှုကွန်ရက်မှာတစဉ်သတင်းထုတ်ပြန်ချက်အရဖုန်းကြီးသည်နေပြည်တော်စီအမျိုးသားစစ်လုံးညီညွတ်ရေးနဲ့ငင်းချမ်းရေးဖော်ဆောင်မှုညီနိုင်ရေးကော်မတီNSPNC မှာဒုတိယပေါ်ကြောကြီးဝင်းဖို့ရှင်ဒုတိယပေါ်ကြောကြီးမင်းနိုင်အဖွဲ့တို့နဲ့2022ခုနှစ်စက်တင်ဘာလ10ရက်နေ့မှာ၎င်း2023ခုနှစ်မေလ16ရက်နေ့မှာ၎င်းတွားရတွေ့ဆုံခဲ့ကြောင်းသိရပါတယ်။ဇွန်လ10ရက်နေ့မှာတဘာဝတရားရေးသားဖုန်းကြီးက NLD နိုင်ငံကဥတည်ဦးနဲ့တွေ့ဆုံရမှာဒွါဆန်းစုကြည်အနေဖြင့်နိုင်ငံရေးမှဆွလွန်လျင်စစ်တပ်ကအခြေအနေပြောင်းနိုင်ကြောင်းပြောဆိုခဲ့ပါတယ်။ဒွါဆန်းစုကြည်အနေဖြင့်နိုင်ငံရေးမလုပ်ဘဲနိုင်ငံသေးကမ္ဘာသေးဩစာကြီးတဲ့ကောက်စားဖြစ်တဲ့အတွက်ငင်းချမ်းရေးသာလုပ်မယ်ဆိုလျင်အများစုကလိတ်လုပ်ကြမိဖြစ်ကြောင်းရင်းချမ်းရေးအတွက်ဒေါ်ဆန်းစုကြည်ပါလာလျင်တက်မတော်ကပြောင်းလဲသွားနိုင်ကြောင်းလက်ရှိမှာဒေါ်ဆန်းစုကြည်ကနိုင်ငံရေးမဆွလွတ်သဖြင့်တင်းမာနေခြင်းဖြစ်တယ်လို့တဘာဝတရားရေးတာဖုန်ကြီးကဆိုပါတယ်။သူ့အနေနဲ့နိုင်ငံတိကဘာတီတဲ့ဩစာကြည်တဲ့ခေါဆောင်တရားဖြစ်တော့အိန္ဒိယကမဟာသမဂန္ဒီကြီးလိုပေါ့သူကရင်းချမ်းရေးပဲလုပ်မယ်ဆိုရင်အများစုကလိုက်လုပ်ကြမှာပေါ့လူကြီးတွေကအဓိကအားဖြင့်သူ့အနေနဲ့ကတော့လူတိများတာရင်ကောင်းတဲ့အရေးချင်းတွေအများကြီးရှိတယ်။သူ့အနေနဲ့ဇာတုအနာရှုမှရွေးကောက်ပွဲဝင်မှာမဟုတ်ဘူးပေါ့သူရဲ့ထင်မကြောကြမှုနဲ့သူရဲ့ကိုကျင့်တရားတွေနဲ့တိုင်းပြည်အကျိုးကမ္ဘာအကျိုးဆောင်ရွက်လို့ရမယ်လို့ဆရာတော်ကယုံကြည်တာပေါ့ဆရာတော်လည်းဒီလိုပဲတရားဝင်ဇာတုတွေမဟုတ်ဘဲနဲ့အများကျိုးတာဒနာအကျိုးဆောင်ရွက်နေတာဆောင်ရွက်နေတော့သူ့ကိုလည်းတွေ့ပြီးတော့ဆင်ပြချင်တာပေါ့သူသာပါလာမယ်ဆိုရင်တက်မတော်ကလည်းပြောင်းလဲသွားနိုင်တာပေါ့သူကဒါဒီလိုပဲလုပ်နေမယ်ဆိုရင်ငင်းချမ်းရေးပဲဆိုရင်တက်မတော်အနေနဲ့လည်းအချစ်ချစ်ပို့ပြီးတော့အဆင်ပြေသွားနိုင်မယ်လို့ယူဆတာပေါ့လေသူကနိုင်ငံရေးလုပ်တာကိုမစွန့်တဲ့အခါကျတော့တစ်ဖက်မှာလည်းတက်မတော်ကတင်မာနေတာပေါ့တက်မတော်ကတော့မလုပ်စေချင်ဘူးသူကလုတ်တဲ့ဆိုရဲတဘောဖြစ်နေတာပေါ့အဲ့ဒါသူကတာပြည်သူရဲ့အကျိုးအတွက်အခုလက်ရှိမငင်းချမ်းတာတွေကိုငင်းချမ်းသွားစေဖို့အတွက်သူကတာဖြူမယ်ဆိုရင်လိုက်ပြီးဖြူမဲ့သူတွေများတယ်ဒါကြောင့်တွေ့ပြီးတော့မှဆင်ပြကျင်တာပေါ့လို့တဘာဝတရားရေးတာဖုန်ကြီးကဆိုပါတယ်2020ရေကောက်ပွဲအပြီးအပြောင်းလဲသည့်တင်ငန်းစာယူစရာနဲ့တန်ဝေးကားစရာများပြားကြောင်းလက်ရှိမြန်မာနိုင်ငံငင်းချမ်းရေးမှာဒေါ်ဆန်းစုကြည်ကအဓိကကြားကြောင်ဖုန်ကြီးကဆိုပါတယ်အဓိကကတော့ဒေါ်ဆတ်စုကြည်ကလူတိများတဲ့အခါကျတော့လုံနိုင်ကိုင်းနိုင်တဲ့အခါကျတော့သူ့ဆန္ဒကအဓိကကြတယ်လို့အဲ့ဒီလိုပဲနားလေတာပေါ့သူကတော့သူ့အပေါ်မှာမူတည်ပြီးတော့သူပြောင်းလဲရင်ပြောင်းလဲတယ်လို့ဆရာတော်ကနားလေတာပေါ့အဲ့ဒါကြောင့်တွေ့ကြည့်ချင်တာပေါ့တကားကြီးနဲ့တွေ့ခွင့်ရတော့လဲလားတွေ့ရတဲ့သဘောပါတွေ့ပြီးတော့လဲတကားကြီးရဲ့သဘောသားမင်းမြန်ကြည့်တာပါသဘောသားကိုလည်းရှင်းပြတာသိချင်တာပေါ့ဟုတဘာဝတရားရည်တာဖုန်ကြီးကဆိုပါတယ်တဘာဝတရားရည်တာဆရာတော်သည် NLD နိုင်ငံကဥတည်ဦးကိုတွားရတွေ့ဆုံခဲ့မှုသည်စစ်တပ်ကိုကိုစားပြုတွားရတွေ့ဆုံခြင်းဟုတ်မဟုတ်မသိရှိရသေးပေမယ့်စစ်တပ်၏ခွင့်ပြုချက်မရှိဘဲ NLD နိုင်ငံကဥတည်ဦးကဲ့သို့အရေးကြီးတဲ့ကောက်စားမျိုးကိုတွေ့ဆုံခွင့်ရရန်ကမလွယ်ကူကြောင်းဒေါ်ဆန်းစုကြည်ကိုပါတွေ့ဆုံခွင့်ရရန်ကြိုးပမ်းနေသည်ဟုထုတ်ဖော်ပြောဆိုနေခြင်းကလည်းထူးခြားကြောင်းဖြစ်နိုင်သည်ကစစ်တပ်ကြိုးစားပွားအတွက်ဒေါ်ဆန်းစုကြည်ကိုနားချရန်ဖြစ်နိုင်ကြောင်းနိုင်ငံရေးကိစ္စများကတုံ့တက်ပါသည်ဇမန်နေထိုင်နိုင်ငံမေဆောက်မေပမှာတဘာဝတရားရိတ်တာဖုန်ကြီးကြောင့်ကဖွင့်လှစ်ထားတဲ့တရားရိတ်တာမှာစစ်တပ်ထောင်လှမ်းရေးများလက်ခံထားစဉ်ထိုင်းရဲကဖမ်းဆီးရမိခဲ့ကြောင်းထိုစစ်ထောင်လှမ်းရေးများကထိုင်းနိုင်ငံအတွင်းတော်လှန်ရေးတမားများ၏တည်င်းကိုစွန့်စားရန်ရောက်ရှိခဲ့တယ်လို့ထိုင်းသတင်းဌာနများကတည်င်းဖော်ပြခဲ့ပါတယ်တို့ရမှာတဘာဝတရားရိတ်တာဖုန်ကြီးနဲ့ရိတ်တာဘက်ကမူစစ်ထောင်လှမ်းရေးများကိုလက်ခံခြင်းနဲ့ဖမ်းဆီးရမိခြင်းမဟုတ်ကြောင်းတရားဝင်ညွှန်ဆိုခဲ့ပါတယ်ရှင်ကဲပါခုဆက်လက်ပြီးတင်ဆက်ပေးမှာကမုံရနာမခတိုင်းစစ်ဌာနချုပ်နဲ့အနည်းဆုံးမှာရှိနေတဲ့ညောင်မင်းကြီးရဲစခန်းကို PDM များတိုက်ခိုက်သိမ်းပိုင်းစစ်သားများအစီဖမ်းမိသူများရှိပြီးတေဆုံးသူများပြားကလက်နက်အချို့သိမ်းဆည်းရရှိစေတဲ့တင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။စခန်းတိုင်းမုံရမြို့အနားမြောက်တိုင်းစစ်ဌာနချုပ်နဲ့အနည်းဆုံးမှာရှိနေတဲ့စလင်းကြီးမြို့နယ်ညောင်မင်းကြီးရဲစခန်းကိုဇွန်လ9ရက်နေ့ညနေပိုင်းကပြည်သူ့ကာကွယ်ရေးတပ်မစုအချို့ကသိမ်းပိုင်းနိုင်ခဲ့ကြောင်းဒေသခံကာကွယ်ရေးတပ်ဖွဲ့အချို့ပြောပြချက်အရသိရပါတယ်။ထို့သောညောင်မင်းကြီးရဲစခန်းကိုပြည်သူ့ကာကွယ်ရေးတပ်ပေါင်းစုအချို့ကသိမ်းပိုင်နေစဉ်စစ်ကောင်စီဘက်ကလေကြောင်းပစ်ကူပါရှိခဲ့ကြောင်းသိရပါတယ်။စခန်းတစ်ခုလုံးမီးရှို့လိုက်ပြီးအားလုံးသိမ်းနိုင်ခဲ့တယ်။အခုလောလောဆယ်တော့ရန်သူဘက်ကအသေးပြောက်ကိုမသိရသေးဘူး။ကျွန်တော်တို့ဘက်ကလည်းထိခိုက်မှုအချို့ရှိခဲ့တယ်။နောက်ပြီးရန်သူဘက်ကလေကြောင်းပစ်ကူပါပါလာတယ်။ကျွန်တော်တို့လည်းစုခဲ့ပြီးပြီးအစိုးရနိုင်ပွဲမှာပါဝင်ခဲ့သူတဦးကပြောပါတယ်။ညောင်မင်းကြီးစခန်းကိုပြည်သူ့ကာကွယ်ရေးတပ်ပေါင်းစုအချို့ကသိမ်းပိုင်လိုက်ပြီးနောက်မုံရဘက်ကနေချင်းချင်းမြို့ကိုဖျက်ကူးပြီးရန်သူစစ်ကောင်စီတပ်ဖွဲ့ဝင်အင်အားများပြားဖြည့်ဆည်းလိုက်ခဲ့ကြောင်းသိရပါတယ်။နာမည်ကြီးဆံများကြီးရွာကိုရန်သူစစ်ကောင်စီတပ်ဖွဲ့ဝင်များကပြည်သူနေအိမ်များကိုမိရှို့နေပြီးနောက်ထပ်စစ်ရင်ရထပ်မံတုံ့ချက်လာခဲ့ကြောင်းဆက်လက်သိရပါတယ်။နာမည်ကြီးဆံများကြီးရွာကိုရန်သူစစ်ကောင်စီတပ်ဖွဲ့ဝင်အင်အားများပြားဖြည့်ဆည်းလာခဲ့မှုကြောင့်ရွာပေါင်း900ကျော်ကပြည်သူများပြားဟာနှာရင်းချင်းပေးလို့ရာကိုထပ်ပြေးသိမ်းဆောင်ခဲ့ရကြောင်းသိရပါတယ်။နောက်ဆုံးရရှိထားတဲ့သတင်းများအရညောင်မင်းကြီးရဲစခန်းတိုက်ခိုက်သိမ်းပိုင်းရရှိမှုမှာအရှင်ဖမ်းမိသူ3ဦးရှိပြီးလက်နက်များလည်းတင်စီထားမိကြောင်းစစ်ကောင်စီဘက်မှအနည်းဆုံး10ဦးဝန်းကျင်တိစုံနိုင်ကြောင်းသိရှိရပါတယ်ရှင်။
ဟုတ်ကဲ့ပါကုသလပ်ပြည်တင်ဆက်ပြီးမှာကမိုးပြင်းမြို့မှာစစ်တပ်ကအမျိုးသမီး2ဦးကိုမရင်ကျဲတပ်ဖြတ်မှုအပါအဝင်ပြည်သူ16ဦးကိုတပ်ဖြတ်လိုင်းလင်းလေးမှာစစ်တပ်ကလက်နက်ကြီးဖြင့်ပစ်ခတ်မှုကြောင့်ဈေးဆိုင်များမိလောင်ပြားကျဆဲတဲ့တင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။စက်မြင့်နယ်တောင်ပိုင်းဖေခုံမြို့နယ်မိုးပြင်းမြို့နယ်အတွင်းသို့အကြမ်းမတ်စစ်တပ်ကတိုက်လေရင်လက်နက်ကြီးများဖြင့်ပစ်ခတ်တိုက်ခိုက်ပြီးပြည်သူများကိုဖမ်းဆီးတပ်ဖြတ်လျက်ရှိရာအမျိုးသမီး2ဦးကိုစစ်သားများကမရင်ကျဲတပ်ဖြတ်မှုအပါအဝင်ပြည်သူ16ဦးကိုရက်ဆက်စွာတပ်ဖြတ်ခဲ့ကြောင်းဒေသခံပြည်သူများထံမှသိရှိရပါတယ်။ပြည်လ29ရက်နေ့မှာစတင်ပြီးမိုးပြင်းမြို့အတွင်းသို့အကြမ်းမတ်စစ်တပ်ကအင်အားလုံးရင်ဖြည့်ထုတ်စစ်ဆင်လာခဲ့ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့များနဲ့ထိတွေ့တိုက်ပွဲပြင်းထန်ကအကြမ်းမတ်စစ်တပ်ဘက်မှတိုက်ခိုက်တိုက်စုံမှုများပြားခဲ့တာကြောင့်တိုင်းလေရင်ရဟတ်ရင်လက်နက်ကြီးများဖြင့်အစမတန်ပစ်ခတ်တိုက်ခိုက်ခဲ့ပြီးပြည်သူအမျိုးသား10ဦးနဲ့အမျိုးသမီး9ဦးတိုက်စုံကရဲတိုက်စုံသူများထဲမှကလေးငယ်3ဦးပါဝင်ကြောင်းထို့အပြင်အမျိုးသမီး2ဦးကိုမတင်းကျဲတပ်ဖြတ်ခဲ့ကြောင်းစစ်တပ်၏တပ်ဖြတ်မှုကြောင့်ပြည်သူ16ဦးတိုက်စုံခဲ့ရကြောင်းသိရပါသည်စလကိုရည်နေမိုးပြင်းမြို့နယ်စေကားရက်ကွက်နှစ်မှာအမျိုးသမီး2ဦးနဲ့၎င်းတို့၏ဖခင်ရောအလား3လတွေ့ရှိခဲ့ရပြီးရင်းတို့ထဲမှာအမျိုးသမီး2ဦးမှာစစ်သားများ၏မရင်ကျက်တပ်ဖြတ်ခြင်းကိုခံထားရကြောင်းဒေသခံများကပြောဆိုပါတယ်။အလား3လရှာတဲ့အမျိုးသမီး2ဦးအလောင်းကတော့မရင်ကျက်ထားတယ်လို့ပြောတယ်။အဓိကအဲ့ဒီနေရာတွေကစစ်သားတွေနဲ့စစ်သက်တွေအထင်ရှားတဲ့နေရာတွေပါလို့မိုးပြင်းဒေသတရင်ရင်မြစ်ကပြောဆိုပါတယ်။ထို့အပြင်ဇွန်လ10ရက်နေ့မှာလည်းမိုးပြင်းမြို့နယ်စေကားနေရက်ကွက်မှာပြင်းပြနေတဲ့ညီကို2ဦးကိုစစ်တပ်ကအကြောင်းမဲ့ပြစ်ခတ်တပ်ဖြတ်သွားကြောင်းသိရပါတယ်။မိုးပြပြည်သူကာကွယ်ရေးတပ်ဖွဲ့ MPPDF တပ်ဖွဲ့ဤထုတ်ပြန်ချက်မှာဇော်လ9ရက်နေ့အထိကောက်ခံရရှိထားတဲ့စစ်များအရာပြည်သူ73ဦးထပ်မံဲကိုစစ်တပ်ကရရက်ဆက်ဆက်တက်ခဲ့ကြောင်းမိုးပြမြို့နယ်ပြည်သူများအနေဖြင့်ပြည်မီးလုံးချောင်းကြီးကိုအထူးကယူပြုပေးကြရန်ဒေသကာကွယ်ရေးတပ်ဖွဲ့များဤထုတ်ပြန်ကြေညာချက်များကိုလိုက်နာကြရန်တတိပေးထားပါတယ်။အလားတူကရားပြည်နယ်လာလွင်လေးမြို့ထိခါဆဲရွာကိုအကြမ်းမတ်စစ်တပ်ကဇော်လ10ရက်နေ့ည9နာရီခွဲကျော်မှာလက်နက်ကြီးဖြင့်ပစ်ခတ်တာကြောင့်ပြည်သူတအုပ်ထိခိုက်ဒဏ်ရာရရှိခဲ့ပြီးပြည်သူပိုင်ဆိုင်ငယ်များမိလောင်ပြကြခဲ့ကြောင်းသိရပါတယ်။အကြမ်းမတ်စစ်တပ်၏လက်နက်ကြီးပစ်ခတ်မှုကြောင့်ပြည်သူပိုင်းအိမ်ဆောက်ပစ္စည်းဆိုင်ပျက်စီးခဲ့ပြီးငွေသားသိန်း130ကျော်မိလောင်ပျက်စီးခဲ့ကြောင်းသိရှိရပါသည်။လက်နက်ကြီးနှလုံးပြကြတဲ့ဆိုင်ထဲကိုထုံးစံအတိုင်းဆက်နက်ပစ်ခတ်တာပေါ့။ဇွန်လ10ရက်နေ့ည9နာရီခွဲကျော်လောက်မှာဖြစ်တာပါ။ဆိုင်ရှင်တအူးတွေပဲထိခိုက်ရှိပါတယ်ဟုတာဝန်ရှိသူတအူးမှပြောဆိုပါတယ်ရှင်။ဟုတ်ကဲ့ပါ။ကျမရဲ့သတင်းတင်ဆက်မှုကိုဒီမှရင်ဇာနာကျမရယ်။နောက်ထပ်လည်းသတင်းဦးသတင်းထူးတွေကိုချိန်နဲ့တပြေးညီတင်ဆက်ပေးအောင်ပါ။ကြည့်စုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ရှင်။ရွှေလန်းချမ်းမြေ့ကြပါစေ။